ခင်ဖုံးသက်ဝေဖတ်ဖို့ຫນွေရိုးသားနိုင်သလောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားစေပါခင်ဖုံးသက်ဝေမိုးရိပ်မိုးဥတွေကျိုးပြီးဆိုရင်ပန်းနီနီတွေပွင့်ပြီးဆိုရင်ချွင်းချက်မရှိအယူသေးနေတဲ့တုံးမှာပဲကျွန်တော်တို့ရဲ့ပုံတိုပတ်စလေးတွေအကြောင်းချဲ့ကားထားတဲ့သချင်းတွေတော့တခါတလေရေးဖြစ်ဆိုဖြစ်ပါတယ်ဘိုးဖလန်လေးတကောင်သူ့အတောင်ပံတွေကိုချွတ်ချလိုက်တယ်လို့ပေါ့ဘေးလူတွေအမြင်မှာပေါ်ပါနေပြီမဲ့သူ့လေးလံဖိစီးမှုနဲ့သူပါခင်ဖုံးသက်ဝေဒီလိုကြောင့်သာကျွန်တော်မိကိုရှာဖွေတွေ့ရှိခဲ့ပါတယ်ကန်သုံးစင်ကိုရောက်ဖြစ်ခဲ့သေးတယ်ရေလိုင်းလာရလမ်းအတိုင်းရေညှိပင်တွေဆက်လက်ရွေရှားနေကြရေလေကျွန်းငတ်တွေအရင်လိုတေးတီဖောင်ဖွဲ့နေကြတရားပြက်ကြီးရဲ့လက်ကျန်တိုင်နေရရေလေမှာထိုးထိုးထောင်ထောင်နဲ့လမ်းပြီးနှုတ်ဆက်တယ်အင်မတန်အထီးကျန်လာပြီမဲ့ခုထိပြိုလဲခွင့်မရသေးပါဘူးကွာတဲ့တချို့လူတွေအတွက်လမ်းခွဲတယ်ဆိုတာလွယ်လွန်းပါတယ်ကို့အေးဘိုးကိုရှင်ပြီးထပြန်ကြရုံပဲခတ်တဲ့ခင်ဖုံးသက်ဝေရဲ့မအောင်မြင်ခဲ့တဲ့မြောက်အရက်ကကျဲရီဒူးဝင်ကျဲကိုစိတ်နာတယ်လို့ဘယ်သူငိုနေတာလဲကွယ်ဒီမှာတိတ်ခတ်တယ်ကမ်းပြိုနာတစ်ပင်ရတော့မရှိရှာတော့အဲ့လိုဆိုမှဖြစ်သူ့တင်မြစ်တွေမှာညှိနေခဲ့ဘူးတဲ့ကျွန်တော်တို့ရဲ့စက်ကူလေးလေးလဲမရှိတော့ဘူးပေါ့နှက်ဝက်ထားတာလို့ကြီးကျွန်တော်စိတ်မှာထင်မိနေသေးတယ်အချစ်တဲ့ချင်းသေးအလုံးသုံးငယ်ဖြစ်သွားတဲ့ဒိုးအုပ်နှုတ်ဆက်ပါတယ်ဟယ်လင်ကလာပြောတဲ့အတိုင်းဆိုရင်ခင်ဖုံးသက်ဝေမှန်ပါတယ်ချစ်စရာကောင်းတဲ့ဘယ်မိန်းမဖြူကအကြာကြီးစောင့်နေမှာမို့လို့လဲရှေ့ကိုသွားနေတဲ့ယထာမှာနောက်ပြန်ထိုင်စီးရင်ဝေးကွာခြင်းဆိုတော့နားလည်လာရတယ်မဲဇလီဘေနန်းနေတရွေ့ရွေ့ကြံခဲ့ပြီဖဲချိုးရောင်စုံတွေကြံခဲ့ပြီဖိုးချိုတချင်းတွေကြံခဲ့ပြီပန်းတင်ကြရစောင့်နေမယ်ဆိုတာတွေကြံခဲ့ပြီကျောင်းသားကက်ပြပြီးစပိန်ငှားလို့ရတဲ့ဆိုင်လေးတွေကြံခဲ့ပြီဟိုးနာတချင်းစတင်တဲ့နေရာဒီနာအချစ်စတင်တဲ့နေရာအားလုံးကြံခဲ့ပြီဘသူခေါ်တယ်မှကြားရလို့တော့မဟုတ်ပါဘူးရွာယူကိုပေါက်ကျွန်တော်ရှောက်သွားနေခဲ့တာဆယ်စုနှစ်တစ်ခုစာတယူစနာနှစ်ယူစနာခြေရာတွေတောင်ပြလို့ပင်လေပပင်းနဲ့ကျွန်းကြိုကျွန်းကြားမှာအိတ်တဲ့အခါအိတ်တဲ့တခါတလေကန်းချီတွေကြောက်ညုံနန်းဆောင်မြင့်နေခရုကနေဖူးဖွေးလောက်ခင်းထားတဲ့ရုံးမိချလမ်းကလေးတွေတခါစမ်းပြလုံးနဲ့ခင်တန်းသားရတယ်ခင်ဖုံးသက်ဝေလိုလူစကားပြောတတ်တဲ့ပန်းပွင့်ကလေးတွေတခါတလေတချို့တောင်ပေါ်ရာလေးတွေမှာတဆောင်းတနွေကျွန်တော်ပျော်သလောက်နေပြစ်လိုက်တာပဲသူတို့ဘာသာစကားနဲ့ထိကယုံပင်လေးတွေကိုရှက်တက်မှာတဲ့ဒီလိုတိုက်ဆိုင်လာတဲ့ညတွေဆိုလူတခြားအိမ်မက်တခြားပဲတခါတော့ခေါင်းစဉ်ပေါ့ပြက်ပြက်နဲ့စစ်မှတ်လမ်းကြားတွေအရင်နီးကိုတုံပြီးမုန်းကျင်တိုင်းမုန်းနေကြတဲ့ညီအကိုတွေစီးစရာနဲ့လူသက်သမားနှစ်ကိုခွဲထားကြသူတွေတခါတလေမုတ်တုံကွဲရာရှိုးတွေမြောင်တွေကွန်ကရစ်နာကျနေတဲ့မြို့ပြတွေတခါစိတ်လိုက်မှန်ပါငေါ်ခွင့်မရှိတဲ့ထက်ခိုးလေးတွေဒီလိုအရေးကြစနစ်နဲ့ကျွန်တော်ကြပြစရာဖြစ်လာခဲ့ပုံရပါတယ်မြေကဘာကြီး
ခင်ဖုံးသက်ဝေရေဟွိုင်းလိုရရိုစူးတွေလင်္ကာပြက်တွေနဲ့တင်းနှုတ်သူရဲ့ဆက်တာမှုမှာပျော်နိုင်ကြပါစေပုံမှန်ပါပဲခင်ဖုံးသက်ဝေဖြစ်တော့ပြောဘူးသလိုစေကန်းပြပြတိုင်းအချိန်မမှန်စားခိုင်းတာတော့ secret တွေအပူအဆွတ်တွေရှော့ခိုင်းတာတော့ဘယ်ချိန်ကလေးကဒီလိုစအောင်တာလဲဆိုတော့လျှို့ဝှက်တော်နေရုပ်ရှင်ယုံတင်တဲ့နေရာပေါ်လို့ကျွန်တော်ပြန်ဖြေလိုက်တယ်သူတို့နားမလဲကြဘူးခင်မုန်းတော့ဝေးခုနှစ်တက်ကရစ်တွေဒါရီယိုပဲထက်မေးနေတယ်ပြီးတော့စုံလုံးကဲနေသူကရှုမြော်ခင်းကိုကြည့်တယ်လို့ကျွန်တော်သူတို့ကြည့်ကြတယ်အားလုံးရွရွချွန်ချွန်အရှုံးပေးလိုက်ပါတယ်မနေ့ကဒီနေ့လို့စိတ်မှာထင်လာရင်အားလုံးလွမ်းတက်သွားကြပါလိမ့်မယ်ခုလွတ်နေကြကမ်းမတွေကိုတိုက်စားဖြိုချခဲ့တဲ့မြစ်ကျွန်တော်အပြစ်ရှိတာကျွန်တော်သိပါတယ်ကျွန်တော်မှားခဲ့ပါတယ်ဒါဧပြီတောင်းဟာတစ်တပင်ဖြစ်ပါတယ်တောင်းမှန်ပါတယ်ဒါကျွန်တော်ပွင့်စေခြင်းနဲ့စနေရောင်ပန်းတစ်ပွင့်ဖြစ်ပါတယ်ခင်ဖုံးသက်ဝင်လှောင်ရည်နေမှလည်းကျွန်တော်သိပါတယ်ကြည်နေတဲ့သူတွေနှမျောသွားတဲ့အထိရဲတဲ့ပြုံးတက်တာကျွန်တော်သိပါတယ်အလိုတကူထုတ်သုံးမိတိုင်းအလွမ်းဟာအန္တရာယ်များလာတယ်နှွေးလေယူတွေဇဝေစွာနဲ့တိုက်နေကြပြန်ပါပြီအလွန်ကျွန်းစွန့်စားရတဲ့အရက်မှာသူ့လိုငါလိုကျွန်တော်အရင်လိုပါပဲခင်ဗျုံသက်ဝေဒီတညလဲအရင်ညဆူတောင်းလို့တခါတော့ပဲထပ်တွေ့ချင်မိပါတယ်နှုတ်ဆက်ဖို့ပါ